ပြီးတော့ရွှေနှုတ်ကကြတော့သူကနိုင်ငံသားစာအုပ်တွေဘာသာပြန်ထားတဲ့ခါကြတော့အော်လိဗ်အပြင်မှာဆိုနိုင်ငံသားစာအုပ်တွေရန်စီကြီးတယ်။အော်လိဗ်ကအများသောအပြင်အင်္ဂလိပ်စာဆိုရင်သူတို့စကားလုံးတွေကလည်းလည်းခက်တယ်။စကားလုံးတွေဆိုတော့အရန်ဟိုဒစ်ရှင်နရီရှာလိုက်ပြီးအင်္ဂလိပ်စာကိုပြန်ဖတ်လိုက်အဲ့လိုမျိုးပေါ့နော်။ဒီရွှေနှုတ်ကြောင့်မြန်မာလိုလည်းပြန်ထားပြီးအနစ်ချုပ်လည်းဖြစ်တယ်
audiobook เลยย่าเลยสมมุติว่าอะไรง้าถองยินไลน์ตะคาดิซาผัดไลน์ပြီးတော့သူ့အတွက်လည်းတိတ်မကြအောင်ကြောက်ပါပြီးတော့ရှင်တို့ကတော့ဒီအစီအစဉ်ကိုပေါ့เนาะမနေ့ပြန်ဟောလေးရဲ့ပထမဆုံးဖိုတိုရှုပ်ရှိရမလို့မတိုင်ခင်နေ့တွေရောလဲစိတ်လှူရှာနေပါတယ်အလောက်ကပြန်ရင်လည်းဖိုတိုရှုပ်တော့အဲ့လိုလုပ်စီရတဲ့အများကြီးကြံနေပါသေးတယ်ဒါကတော့ပါပါအဲ့လိုဖိုတိုရှုပ်မတိုင်ခင်ညနေပြီးတဲ့နေ့အထိဘာတွေလု
ဒါကြောင့်ကိုကိစ္စပဲကိုတွင်းနေကိုဖြစ်ရှင်တာဖြစ်နိုင်ဖို့အယုံစိုက်တာတော့အကောင်းဆုံးပါပဲ။ရင်းစော Olive မနက်ဖြန်ဝင်မဲ့ sweater vest အတွက် accessory အရင်ယူပါမယ်။ဒါကတော့စကားတင်3ဦးပါ။နောက်ဆွဲကြိုရင်ငကတ်တွေဆက်ရှာပါတယ်။ Olive ကတခုခုမွေခင်တဲ့အမြဲတမ်းရွေးစရာနှစ်ခုဖြစ်တတ်တော့မလို့ဆုံးပြတ်ရင်ကြာတတ်တယ်ပေါ့။ဒါ Olive ဝယ်လိုက်တဲ့နှစ်ခုပါ။ထပ်ပြီးနှစ်သက်တော့လုပ်ပါမယ်။ထမင်းကြိုင်နဲ့ကရင် beauty salon ရောက်ပါပြီ။အရင်ဆုံးကောင်းလျှော်ပါတယ်။စိုင်းဝင်တဲ့ညမလေးတွေ uniform နဲ့ Olive uniform အတူတူပဲမို့လို့ဝါသနာပိုင်အလုပ်ပါဝင်လုပ်လို့ရပါတယ်။ကောင်းချောက်သွားပြီမို့လို့လက်သေးနီးဆက်ဆိုးပါမယ်။ဒါပြင် Olive တငယ်ချင်းနဲ့အရင်ဆိုင်မှာချိန်ထားတာမို့လို့ခဏသွားပါအောင်မယ်။ဒါပေမဲ့ခုနနာရီထိုးကနေမို့လို့တော်တော်နောက်ကျနေပါပြီ။လက်သေးရောင် Olive ရွေးတဲ့အရာအတိုင်းမထွက်ပေမဲ့အဆင်ပြေပါတယ်။အလားပြန်ဆန်းနေတော့ပြန်ထွက်လာပါပြီ။မောင်နေရာတက်တည်ပြရဲ့အနေနဲ့လာပါထွက်နေပါပြီ။ဆိုင်ရောက်ဖို့နည်းနည်းလမ်းလျှောက်ပါသေးတယ်။ဆိုင်ရောက်တော့အကင်းဆိုင်ပြီးပါတော့မယ်။တကယ်ချင်းနဲ့အလူဖုတ်ပြီးနောက်တော့အိမ်ပြန်ရောက်နေပါပြီ။ဒါကလည်းမနှက်ပြန်တဲ့ဝိမဲဝစ်ဆုံးမဟုတ်ပါဘူး။အခုမလာသေးပေမဲ့မနှက်ပြန်သူ့လိုလာပါလိမ့်မယ်။မနှက်ပြန်တဲ့ပုံရိုက်တဲ့အချိန်လာနေဖို့တော့လည်းစကင်ခဲလုပ်ပါတယ်။မက်စကပ်ပြောင်းလဲပုံမှန် face massage ကတော့လုပ်ဖြစ်တယ်အသက်ကကြီးလာပြီနော်မနေ့ပြန်ရွှေနှုတ်က photoshoot ပြန် live လဲလုံးမှာမလို့လဲစကားပြောဂျိုလေးချင်းဖြစ်တယ်ဒါနဲ့ဆက်ဆက်ပြီးပြောရရင်စိတ်လုံးရှားစရာတစ်ခုလောက်ရမယ်ဆိုရင်ပေါ့ဂျိုလေးချင်းထားဖို့အော်လဲအကြံပေးချင်တယ်ဂျိုလေးချင်းထားရင်သိပ်ပြီးတော့စိတ်မလုံးရှားတော့အဲ့ဒါကိုအော်လဲအခုနောက်ပိုင်း video တွေရိုက်ရင်းနဲ့တဖြည်းဖြည်းတိလာပေါ့နောက်ကြောက်စရာစိတ်လုံးရှားစရာကိစ္စရှိရင်ကိုယ့်ဘာပြင်ဆင်ထားနိုင်သမျှအကောင်းဆုံးလုပ်ဖြစ်လာတဲ့ရလကကိုယ့်အပိုင်းမဟုတ်ဘူးလို့ပဲအော်လဲခံယူထားလိုက်တယ်ကိုတက်တော့တက်တာမဖြစ်တာတွေများများလုံးမှလည်းအတွေ့အကြုံပုံများလာမယ်ရင်းချက်လာတယ်လို့အော်လည်းသိလာရတယ်ပေါ့မိတ်ကပ်ပြင်မှု6နာရီတည်းအချိန်တော့လို့အော်လည်း9နာရီကျော်တဲ့အိယာထားရပါတယ်မတောက်တဲ့အချိန်မို့လို့အပြင်လောကအထူးဇန်နေတော့ဖြစ်နေရပေါ့ဒီနေ့ကစကားအများကြီးပြောမှာမို့လို့အော်လည်း fix exercise လုပ်ဖြစ်ပါတယ်တော့ရောမယ်အော်လေညမလေးကတော့နောက်မှဤတော့မှာပဲ။အော်လေမိတ်ကပ်ပြင်မဲ့နေရာတိတ်မွေးလို့ပြီးတဲ့နဲ့တော့ပါတယ်။အထက်မြင့်တက်ရတာမို့ကိုကိုကိုဂုံဖြူဖြူပါ။အရင်စပယ်စပုံသွင်းပါတယ်။လက်ဖြောက်တီးပြီးတော့ transformation လုပ်ချင်ပေမဲ့ face မှာတိတ်တော့ဒီတိုင်းမကြည့်လိုက်ပါ။ဒီနေ့ကမိုးအောင်လို့နည်းနည်းပူပါတယ်။ final စပယ်ပုံသွင်းပါတော့မယ်။လက်ဖြောက်ထက်တီးပါမယ်။မနက်ကအင်းနေရဲ့အော်လေးညီမလေးကတော့စပုတ်ပေးဖို့ဘေးမှာအသင့်ရှိနေပါပြီ။ဒီနေ့အစောကြီးထားမလို့အော်လေးမနက်စာမစားခဲ့ရကြအောင်။ပေါင်ပုံစားပါတယ်။ရွှေနှုတ်ကအပြင်သွားလို့စောင့်နေရတဲ့အချိန်မှာလည်းဖတ်လို့ရတယ်ပေါ့။အခုလက်ရှိရွှေနှုတ်ကို discount နဲ့လိုချင်နေဆိုရင်တော့အော်လေးရဲ့ D referral code ကိုသုံးလို့ရတယ်။အော်လေးရောက်တော့မအေးတပုံရိုက်တာကိုခဏစောင့်ရပါတယ်။Hello, မြကုံးမပါတဲ့ကောင်မလေးပါ။ Waiting, still waiting. အလေးရောက်ပါပြီ။ Live လုပ်ဖို့အတွက်ရွှေနှုတ်ယုံကိုသွားပါတယ်။အလေးက Live လုပ်နေကြအကျင့်မရှိအပြင် Influencer တွေနဲ့အတူတူတော့မှာဆိုတော့စိတ်တော့လှုပ်ရှားပါတယ်။ဒါပေမဲ့အလေးအခုနောက်ပိုင်းဘယ်ရမှအရင်မကြည့်ဘူး။တစ်ချိန်ချင်းပြီးသွားရမယ်ဆိုရင်စိတ်ပဲထားရပေါ့။ကိုမသွားခဲ့ရတယ်ဆိုရင်လည်းဒီကသင်ခန်းစာယူလို့ရတာပဲဆိုပြီးတော့အဲ့လိုစိတ်မျိုးပဲထားတယ်။ကြည့်ရသူရဲ့အနေနဲ့လည်းခုလုံးကျင်တာရှိရင်အများကြီးတွေးမိနေတဲ့အလုပ်ပြလိုက်ဘဝမှာကြုံလာသမျှတစ်ချိန်ချင်းအမတ်တရားတွေပဲဖြစ်ကြနေမှာ။
မပြောမရောအလင်းမျက်လုံးထဲမှာတော့တကယ်ကိုအားကြပြီးတော့တွေ့ယူစရာကောင်းတဲ့အမျိုးသမီးနှစ်ယောက်ပါပဲ။အလင်းမပြောနိုင်မရေးစရာဘာတွေသိနိုင်ခဲ့လဲဆိုတော့အရင်တက်ပို့ပြီးတော့စီကတ်ရှိရှိနေဖို့ပို့ပြီးတော့အပင်ပန်းခံနိုင်ဖို့ပို့ပြီးတော့တတိရှိတာဖို့နောက်ဝက်ပိုကျေပြန့်အောင်လုပ်ဖို့အတွေးတွေရောလည်းရခဲ့ပါတယ်။ဒီနေ့တနေ့လုံးအပင်ပန်းပင်မအလင်းအတွက်တော့ပင်ပန်းရကြုံနိုင်ခဲ့ပါတယ်။ကြည့်ရသူတွေရောဒီနေ့ဘာတွေလုပ်ဖြစ်ခဲ့လဲ။